Hi, alo mai mingla ba khmyar chnaw ye big boss reaction channel ni chu su lai ba de din ni 8 8 la 2024 nya bai naw song ya tadin ni go chnaw disat pi chin mai no okay chnaw lu di nya bai ma ro jaw so u wa di pyung ni ne patat de a chaung ne pyo tha de video file ye naw so ma u sin thiru ye video to le u chi yan phit pai no okay chnaw yin so khit tik ka tat la de pyung ni ne patat de tadin du le chnaw yin twa chi la no manali dai ga pyu le myo ka ni a chan phat sa kaung si tat ka yan shi ji twe ye mi ta su ri a pa win ရဲနဲ့ဝင်တန်းတွေရဲ့မိသားစုတွေပါအလုံးရဲနဲ့ပြောင်းရွှေ့လာမှုကြောင့်မန္တလေးမြို့အဝေးမှာကားတွေယာနဲ့ချီပိတ်ဆို့နေတယ်လို့သိရပါတယ်။လာရှိုမြို့ကအကြံဖက်စစ်ကောင်စီရဲ့တိုင်းစစ်ဌာနချုပ်ကြီးကြာသွားပြီးတဲ့နောက်မှာပဲအကြံဖက်စစ်ကောင်စီရဲ့စစ်တပ်ကတို့ရှိရာပြူးလင်မြို့ကိုဒေါ်လန်ရေးတပ်တွေကမကြမီတက်ခိုက်တော့မယ်ဆိုတဲ့သတင်းတွေကြောင့်အကြံဖက်စစ်ကောင်စီဘက်ကစစ်တပ်အရာရှိကြီးတွေရဲ့မိသားစုတွေပါဝင်ရဲနဲ့ဝင်တန်းတွေရဲ့မိသားစုတွေဟာဩဂုတ်လ6ရက်နေ့ကစပြီးအလုံးရဲနဲ့စတင်ပြောင်းရွှေ့နေကြပြီဖြစ်တယ်လို့ပြူလီမရှိတဲ့စစ်တပ်တရင်ရင်းမြစ်ကရန်ကုန်ကစ်တစ်ကိုပြောထားပြီးတဲ့နောက်မှာပဲဒီကနေ့မှာတော့မန္တလေးမြို့အဝင်းမှာပြူလင်ကဆင်းလာတဲ့ကားတွေယာနဲ့ချီပိတ်ဆို့နေတယ်လို့သိရပါတယ်ဒီကနေ့ဩဂုတ်လ8ရက်နေ့မှာပဲပြူလင်မြို့ကနေဆင်းလာတဲ့ယာပေါင်းများစွာသောကားတွေဟာမန္တလေးမြို့အဝင်း16မိုင်ဂိတ်မှာပိတ်မိနေကြပြီစစ်ကောင်စီကကားတွေကိုတင်းတင်းကြပ်ကြပ်စစ်ဆင်နေတယ်လို့လည်းသိရပါတယ်ခင်ဗျတစ်ဖက်မှာတော့တရုတ်မြန်မာနယ်စပ်နဲ့ကပ်နေတဲ့ KIO ဌာနချုပ်လိုက်စာမြို့အနီးကိုကျပ်ဖက်စစ်ကောင်စီကလေရင်နဲ့ဘုံလာကျဲတဲ့အတွက်တရုတ်နိုင်ငံဘက်ကအချက်ပြပစ်ခတ်ခဲ့တယ်လို့ဘုံကြီးနော်ဘူးကရန်ကုန်ခေတ္တကိုပြောပါတယ်။ဩဂုတ်လ9ရက်နေ့ဖြစ်တဲ့မနေ့ကညတကောင်အချိန်မှာပဲအကြမ်းဖက်စစ်ကောင်စီကတရုတ်မြန်မာနယ်စပ်နဲ့ကပ်နေတဲ့ကချင်လွတ်လပ်ရေးအဖွဲ့ KIO ဌာနချုပ်ရှိရာလိုက်စာမြို့အနီးကိုလေရင်နဲ့လာပြီးဘုံလာကျဲတယ်ဆိုပါတယ်။အဲ့ဒီလိုစစ်ကောင်စီတပ်ကလိုက်စာမြို့ပတ်ဝန်းကျင်ကိုလေရင်နဲ့ဘုံလာကျဲတဲ့အချိန်တရုတ်နိုင်ငံဘက်ကနယ်နိမိတ်ကျူးကျော်တာမျိုးမဖြစ်အောင်အချက်ပြပစ်ခတ်မှုတွေလုပ်ခဲ့ပြီးတရုတ်လေရင်တွေလဲနေဆက်တလျှောက်ပြန်တန်းကင်းလှည့်တာတွေရှိတယ်လို့ KIO ဘုံမကြီးနော်ဘူးကပြောထားပါတယ်ခင်ဗျဒီတခါတင်းသာရီတိုင်းဘက်မှာတော့ပလောမြို့နယ်ကမီးလောင်ချောင်းကျေးရွာကနေတော်လန်ရေးတပ်ဖွဲ့တွေကိုမကြာခဏစိန်ခေါ်နေတဲ့အကြမ်းဖက်စစ်ကောင်စီတပ်စခန်းကိုတော်လန်ရေးတပ်တွေကတိုက်ခိုက်သိမ်းပိုက်လိုက်ပြီးအဲဒီစခန်းကိုပါမီးရှို့ရှင်းလင်းလိုက်တယ်လို့ဗိတ်ခရိုင်အမှတ်1တရင်းရဲ့တာဝန်ရှိသူတူကရန်ကုန်ခေတ္တကိုပြောပါတယ်ဒီကနေ့ဩဂုတ်လ8ရက်နေ့မှာပဲပလောမြုံနဲ့မီလောင်ချောင်းကျေးရွာကနေမကြာခဏဆိုသလိုတော်လိုင်းရေးတပ်တွေကိုတတိရှိရင်လာခဲ့ဆိုပြီးစိန်ခေါ်နေတဲ့အကြမ်းဖက်စစ်ကောင်စီရဲ့တပ်စခန်းကိုတော်လိုင်းရေးတပ်တွေကသွားရောက်တိုက်ခိုက်သိမ်းပိုက်လိုက်ပြီးအဲဒီစခန်းကိုပါမိရှို့ရှင်းလင်းလိုက်တယ်ဆိုပါတယ်အဲဒီလိုတော်လိုင်းရေးတပ်တွေကိုမကြာခဏဆိုသလိုစိန်ခေါ်နေတဲ့စစ်ကောင်စီတပ်စခန်းတွေတဲကမီလောင်ချောင်းစာတင်ကျောင်းတွေတဲမှာပါအကာအကွယ်ယူပြီးဘန်ဂါတွေနဲ့အထိုင်ချထားတဲ့စခန်းတွေပါပါသလိုတကယ်တကယ်တော်လိုင်းရေးတပ်တွေသွားတိုက်တဲ့အခါမှာတော့ဘလောက်မှတော့မတိုက်လိုက်ရပဲစိန်ခေါ်နေတဲ့စစ်ကောင်စီတပ်သားတွေတဲကစစ်သားတအူးလဲပွဲချင်းပြီးကိုသေသွားတဲ့အပြင်ကြံတဲ့စစ်သားတွေကတော့အကုန်လုံးထွက်ပြေးသွားကြတယ်လို့ဗိတ်ခဲအမှတ်1တရင်ရဲ့တာဝန်ရှိသူတူကပြောထားပါတယ်ခင်ဗျအခုတခါမှလည်းဒင်းသားတိုင်းဒဝဲမြို့နယ်ကမောင်မဲရှောင်းချေးရွာမှာပြည်သူပစ္စည်းတွေကိုလူရက်ခိုးယူနေတဲ့အကြမ်းဖက်စစ်ကောင်စီတပ်စစ်ကြောင်းကိုဒေါ်လန်ရေးတပ်တွေကတိုက်ခိုက်ချိန်မုံရမှာစေကောင်စီတပ်သား73ဦးကတော့အသီးသီးသေကုန်ကြပြီရွာလမ်းမပေါ်မှာပါစစ်သားတွေရဲ့မတာလောင်းတွေပြန်ကျဲနေတယ်လို့ရေဖြူ PDF တပ်ဖွဲ့တာဝန်ရှိသူတို့ကရန်ကုန်ခေတ္တကိုပြောပါတယ်။ဩဂုတ်လ၄ရက်နေ့ကပဲတဝယ်မြို့နယ်ကမောင်မဲရှောင်းကျေးရွာအတွင်းယာယီစခန်းချထားတဲ့အကြမ်းဖက်စစ်ကောင်စီတပ်သားတွေကကျေးရွာထဲမှာရှိတဲ့စစ်ရှောင်းပြည်သူတွေရဲ့အိမ်တွေဒက်ကပစ္စည်းတွေကိုမှွေနောက်ခိုးယူနေတဲ့အချိန်တော်လိုင်းရေးတပ်တွေကဝင်ရောက်တိုက်ခိုက်ချိန်မုံခဲ့တယ်ဆိုပါတယ်။အဲ့ဒီလိုတိုက်ခိုက်မှုအတွင်းစစ်ကောင်စီတပ်သား73ဦးကတော့ပြစ်ခတ်မှုတွေအတွင်းမှာပဲအသီးသီးသေကုန်ကြပြီးတချို့စစ်သားတွေရဲ့မပါအောင်တွေဟာရွာလမ်းမပေါ်မှာဒီအတိုင်းရှိနေကြတဲ့အပြင်စစ်တပ်ကဒဏ်ရာရတဲ့သူတွေပါပါသွားတဲ့အတွက်ရွာဝင်းကျင်မှာတော့အဲ့ဒီစစ်ကြောင်းရှိနိုင်သေးတယ်လို့ရေဖြူ PDF တပ်ဖွဲ့ရဲ့တာဝန်ရှိသူတူကပြောထားပါတယ်ခင်ဗျဒီတခါမန္တလေးတိုင်းဘက်မှာလေမြင်းကျန်မြို့နယ်ကစီမီကုံမြို့အရှိဘက်မှာရှိတဲ့အကြမ်းဖက်စစ်တပ်ဂိတ်ကိုတော်လည်ရေးတပ်တွေကကားနဲ့တွားပြီးပစ်ခတ်တိုက်ခိုက်ရမ်းမှာစေကောင်စီတပ်သား3ဦးကတော့အသီးသီးသေကုန်ကြပြန်တဲ့အပြင်တနက်တလက်ကိုပါရအောင်ကောက်ခဲ့တယ်လို့ရွှေဂျိုးပြူပြည်သူကာကွယ်ရေးတပ်ဖွဲ့တာဝန်ရှိသူတို့ကရန်ကုန်ခေတ္တကိုပြောပါတယ်။ဩဂုတ်လ9ရက်နေ့ဖြစ်တဲ့မနေ့ကပဲစီမီကုံမြို့အရှိတ်ဘက်မှာရှိတဲ့အကြမ်းဖက်စစ်ကောင်စီရဲ့စစ်ဆေးရေးဂိတ်ကိုတော်လိုင်းရေးတပ်တွေကကားနဲ့တွားပြီးဝင်ရောက်တိုက်ခိုက်ချိန်မုံခဲ့တယ်ဆိုပါတယ်။အဲဒီလိုတိုက်ခိုက်မှုအတွင်းဂိတ်မှာရှိတဲ့စစ်ကောင်စီတပ်သား3ဦးကတော့အသီးသီးသေကုန်ကြပြန်တဲ့အပြင်အနီးနားမှာသေတဲ့စစ်သားစီကတနက်တလက်ကိုပါရအောင်ကောက်ခဲ့တယ်လို့ရှေ့ဂျိုးပြူပြည်သူကာကွယ်ရေးတပ်ဖွဲ့ရဲ့တာဝန်ရှိသူတို့ကပြောထားပါတယ်ခင်ဗျအခုတခါစီးပွားရေးသတင်းပတ်မှာတော့ပြည်တွင်းစီးပွားရေးဈေးကွက်မှာအမေရိကန်ဒေါ်လာကိုငွေကျပ်9600ကျော်တဲ့အထိစံချိန်တင်ထပ်မံမြင့်တက်သွားပြန်ပြီစစ်ကောင်စီရဲ့ဗဟိုဘဏ်က
ပို့ကုန်ရန်ငွေအမေရိကန်ဒေါ်လာအနှံရမယ်ပမာဏကိုရှော့ချပေးခဲ့ပေမဲ့လေဒေါ်လာဈေးမြင့်တက်မှုကိုမတားဆီးနိုင်တော့တဲ့အခြေအနေဖြစ်နေတယ်လို့ UMSCCI ရဲ့အလုပ်မှုဆောင်စီးပွားရေးသမားတဦးကပြောထားပါတယ်။ပေါကလ9ရက်နေ့ဖြစ်တဲ့မနေ့ကပဲပြည်တွင်းမှာအမေရိကန်ဒေါ်လာကိုငွေကျပ်9500ကျော်ရှိနေရကနေဒီကနေ့မှာတော့ဒေါ်လာကိုငွေကျပ်9600ကျော်တဲ့အထိစံချိန်တင်ထပ်မံမြင့်တက်သွားပြီ။လက်ရှိပြည်တွင်းမှာတော်တော်များများကမြန်မာကျပ်ငွေကိုလက်ထဲမှာမကင်ရဲကြတော့ပဲ။ဟွန်ဒီတွေကနေတဆင့်မြန်မာကျပ်ငွေသိန်းထောင်ချီနဲ့နိုင်ငံခြားငွေကိုလိုက်လံဝယ်ယူမှုတွေအရက်များနေတယ်ဆိုပါတယ်။လက်ရှိမှာစစ်ကောင်စီရဲ့ဗဟိုဘဏ်ကလည်းပို့ကုန်ရငွေအမေရိကန်ဒေါ်လာအနှံမှုကို35ရာခိုင်နှုန်းကနေ25ရာခိုင်နှုန်းမဲ့အနှံမှုရှော့ချပေးခဲ့ပြီးမဲ့လေ။လက်တွေ့မှာတော့ပြည်တွင်းစီးပွားရေးကျဆင်းမှုတွေ၊နေဆက်ကုန်သွယ်ရေးရပ်တန့်မှုတွေနဲ့ငွေကြေးဖောင်းပွားမှုတွေရဲ့နောက်ဆက်တွဲအကျိုးဆက်တွေဟာဒေါ်လာတန်ဖိုးမြင့်တက်မှုကိုမထိန်းနိုင်တော့တဲ့အခြေအနေထိရောက်နေပြီးကျပ်ငွေတန်ဖိုးကျဆင်းမှုတွေဟာအဖက်ဆယ်လို့မရအောင်ကိုဖြစ်နေပြီလို့UMSCCI ရဲ့အလုံးမှုဆောင်စီးပွားရေးသမားတဦးကပြောထားပါတယ်ခင်ဗျာ။ဘယ်လဲတစ်ချက်လောက်သွားပြီးမှကြည့်လာအောင်နော်။အဲ့တော့နောက်ထပ်သတင်းပို့ဆက်ပြီးတင်ပြပေးချင်ပါတယ်။ဒါကတော့ကျွန်တော်တို့ပြုံးနေ။အော်ပြုံးနေတဲ့အခြေအနေကိုတင်ပြပါမယ်။အဲ့တော့မနေ့ကနေစပြီးတော့မနေ့ကနေစပြီးဒီပြုံးနေမြို့ပေါ်မှာရှိတဲ့လူချမ်းသာအတိုင်းဝိုင်းပြီးရင်ကျွန်တော်တို့အရာရှိအတိုင်းဝိုင်းတွေပေါ့ဗျာ။အရာရှိအတိုင်းဝိုင်းတွေကပြုံးလို့ရတယ်ပြီးတော့ကျွန်တော်တို့အရာရှိတွေပေါ့နော်။မနီရနေစားဆင်းတယ်။အော်ဒီကနေ့ကပိုဆင်းတယ်။အော်ဒီဒီကနေ့မှာဆိုရင်ကျွန်တော်ဒီပြင်ဦးလင်ရနေပြီးတော့ဒါအရာရှိအတိုင်းဝိုင်းနေပြီးကျွန်တော်တို့ဌာနဆိုင်ရာအတိုင်းဝိုင်းနေပေါ့ဗျာ။ဌာနဆိုင်အတိုင်းဝိုင်းနေဒီကမှာကျွန်တော်တို့ဌာနဆိုင်ရာကဒီဌာနဆိုင်ရာကဒီတောင်ထမ်းဆောင်နေသူတွေတော့ရှိတာပေါ့ဗျာ။သူတွေကဒီပတ်သက်တဲ့မိသားစုဝင်နေပေါ့ဗျာ။မိသားစုဝင်နေအဲ့ဒီအဖွဲ့တွေကကျွန်တော်တို့ဆင်းလာကြပြီ။ဟုတ်လက်ရှိကျွန်တော်ဒီကနေ့သိရတာကဒီမန္တလေးကနေပြီးတော့ဒီပြင်ဦးလင်တက်တဲ့ကားတွေကတော့ပုံမှန်တိုင်းရှိတယ်ပေါ့။တိုးတော့လည်းပဲဒီတောင်ပေါ်ကနေပြီးတော့ပြင်ဦးလင်ရနေပြီးတော့ကျွန်တော်တို့ဒီမန္တလေးကိုဆင်းလာတဲ့အင်အားကတော်တော်လေးများတယ်။လမ်းတွေပေါ်ကတန်းစီနေရတန်းစီနေရတော်တော်လေးကိုများတယ်ဗျ။အဲ့ဒါကပါလူတွေရဲ့ဆိုးရိမ်မှုပဲ။အဲ့တော့လူတို့ဘာကြောင့်ဆိုးရိမ်နေတာလဲရှင်းရှင်းလေး။အဆိုးရွားကဒီပေါ်မှာကျွန်တော်တိကျခိုင်မာတဲ့ဂရီပေးမှုတော့လို့တယ်။အဆိုးရွားကငါတို့ဂရီပေးတယ်ကွာငါတို့ဘာလုပ်တယ်ပေါ့စသဖြင့်ပေါ့။ဒီလိုဂရီပေးတယ်ဆိုရင်တော့ဒါလူတွေရဲ့ဆိုးရိမ်မှုကတော်တော်လေးရမှာပေါ့။ရော့ရော့လာနိုင်တယ်ပေါ့။ဂရီပေးလာတယ်သူကဆိုးရိမ်မှုကဘာကြောင့်ဖြစ်လာလဲဆိုရင်ကျွန်တော်တို့တစ်ဖက်မှာဒီပြုံးလို့နေချိန်ဆက်လာတဲ့နောင်ချူပေါ့ဗျာ။နောင်ချူတို့ဒီဘက်ကဒီကြောင်မဲတို့အပြင်ကျွန်တော်လာရှိုးလို့အဆိုးဆုံးကလာရှိုးရမကကြသွားပြီးတော့နောက်ပိုင်းမှာလူရဲ့ဆိုးရိမ်မှတော်တော်လေးမြင့်တက်သွားတယ်။ထို့တူပါပဲ။ဘာကြောင့်ဒီလူတွေကပြင်းလို့လူတွေကထပ်ပြီးဆိုးရင်လဲဆိုရင်ကျွန်တော်တို့တစ်ပတ်မှာဒီပြင်းလို့နဲ့ချိတ်ဆက်ထားတဲ့ပသိဉ္ကြီး area ။အပြီးတော့ကျွန်တော်တို့ဒီဘက်နဲ့ဒီပသိဉ္ကြီး area ဆက်ဆက်တဲ့နေရာတွေမှာတိုက်ပွဲတွေကဖြစ်လာပြီ။တိုက်ပွဲတွေဖြစ်လာတဲ့အခါကျတော့ငါတို့ဘက်ကိုဖြတ်တောက်လိုက်ရင်ဆိုတဲ့သဘောနဲ့လူတွေကပြုတ်ပြီးတော့ဆင်းလာတာဖြစ်တယ်။အဲ့တော့တို့ရဲ့ဥတည်ရလမ်းကြောင်းကဘယ်ကိုဥတည်နိုင်လဲဆိုတော့မန္တလေးကိုဥတည်လာနိုင်တယ်။ပြီးရင်ကျွန်တော်တို့ဒီပြုံးလင်းရဲ့ဒေသခံပြုံးလင်းဒေသခံတွေပေါ့ဗျာမြို့ကန်တွေကတော့ဒီမန္တလေးကိုဆင်းလာရမယ်ပြီးရင်ကျွန်တော်တို့ဒီနေပြည်တော်ဆင်းမယ်ပြီးတော့ရန်ကုန်ဆင်းမှာပေါ့သူအဲ့လိုဆင်းလာကြပါပေါ့အဲ့ပြုံးလင်းမှာတော့ကျွန်တော်တို့ဗျာဒီရှမ်းမြောက်ကနေပြီးတော့ဆစ်ဆောင်လာပြီးအများကြီးပေါ့တကယ်တော့ဒီပြုံးလင်းမှာကခင်ဗျာရှိနေလူဦးကမနေဘူးပြုံးလင်းမြို့ကန်အဲ့လောက်ရှိတာမဟုတ်ဘူးဒီရှမ်းမြောက်တစ်ဆယ်တစ်ဆယ်ကုန်ဖြစ်စင်မှာတစ်ဆယ်တစ်ဆယ်ကုန်ပထမဖြစ်စင်ဒုတိယဖြစ်စင်မှာအဲ့ဒီကနေရှောင်လာကြတဲ့ပြည်သူတွေကတချမ်းကကျွန်တော်တို့ဒီတောင်ကြီးကိုတက်တယ်ရှမ်းတောင်တက်တာဗျာတချမ်းကတော့ကျွန်တော်တို့ဒီဘက်ဒီပြုံးလင်းဘက်ကိုတက်လာတာပေါ့အဲ့အိမ်မှာရှိလူအရာမနေဘူးအဲ့ဒီအဖွဲတွေကကျွန်တော်ဆင်းလာကြပြီပြည်သူလူထုစိုးရင်တော့ပြည်သူလူရဲ့စိုးရင်မှုကတို့စိုးရင်ရှင်းပါတယ်ဘာကြောင့်ရှားမကကြသွားပြီးရနောက်ပိုင်းမှာတို့ပို့စိုးရင်လာတယ်နောက်ထပ်လည်းလက်ရှိလည်းဒီအကြမ်းဖက်သမားတွေကတောက်ချော့ကျွန်တော်တို့ဒီ KIPDF ခေါ်တော့ဗျ KIPDF တွေကလည်းတို့ဒီ TJ တို့ calling တို့စသဖြင့်ပေါ့ဗျအဲ့ဒီကနေပြီးတော့ဆင်းလာတယ်ဆင်းလာတဲ့ဘက်မှာကျွန်တော် Mandy PDF နဲ့ပြန်ပေါင်းပါပေါ့အဲ့တော့အိမ်မှာကျွန်တော်တို့ကစိုးရင်တာကကျွန်တော်စိုးရင်ရှုရှင်းရှင်းလေးဒီ Mandy PDF တိုက်လို့မန္တလေး PDF တိုက်လို့ကျွန်တော်တို့တစ်ဖက်မှာဒါစင်ကူးတို့တပေကြီးတို့မီဒီယာဘက်မှာကြောင့်တိုက်ပွဲတွေအပြင်းထန်ဖြစ်တယ်။မိုးကုန်းနဲ့ဆက်သွယ်တဲ့လမ်းပိုင်းတွေကျွန်တော်ပြတ်တောက်ခဲ့ရတယ်။အကြမ်းဖက်သမားတွေလက်ရှိထိန်းချုပ်မှုခံထားရတယ်။ဒါကဒီမန္တလေး PDF တစ်ဖွဲ့ပဲရှိသေးတယ်။ကျွန်တော်ထပ်ပြီးစိတ်ပူတာကဒီအပေါ်ကနေပြီးတော့ KIN PDF အဖွဲ့တွေထပ်ဆင်းလာပြီဆိုရင်ပြောပြီနော်။ထပ်ဆင်းလာပြီဆိုရင်အင်အားကတော်တော်များသွားပြီ။အင်အားတော်များသွားပြီ။အဲ့တော့ဒီနေရာမှာကျွန်တော်တို့ဒါကရင်ဘက်ကလည်းလာမယ်လို့ကြားရနော်။အဲ့တော့ပို့ပြီးတော့ဖင်ကျင်းရမှာပေါ့နော်။တောက်လျှောက်ကိုကျွန်တော်တို့ဒီပေါ်မှာပါဒီတောင်ရှိတဲ့ဒီပေါ်မှာအဆုံးပြပေးနိုင်တဲ့ပုံကူတွေပေါ့လေတို့ကဒီသတင်းတွေကိုပုံမှန်တိုင်းကျွန်တော်ပုံမှုပြီးထောက်လှမ်းဖို့လိုတယ်ပုံပြီးတော့ထောက်လှမ်းဖို့လိုပြီးရင်ကျွန်တော်တကယ်ဒီကောင်းလေးစီစုပွဲတဲ့နေရာကိုကျွန်တော်လင်းနေရိုင်းနေဖိုက်တာအင်အား3-4စီးပေါ့4-5စီးတပြိုင်နဲ့တပြိုင်ကျဲဖို့လိုတယ်ဒါမှသာလေတို့စစ်ဦးကကျိုးသွားမှာဖြစ်တယ်အဲ့လိုမှမဟုတ်ပဲကျွန်တော်တို့ဖွင့်ပေးထားမယ်မန်လေးနားအနီးနားရောက်မှတိုက်မယ်အခြားသောကျွန်တော်မန်လေးရဲ့ area တစ်ခုခုနားရောက်မှတိုက်မယ်ဆိုရင်တော့ကျွန်တော်မလှဘူးဒါကြောင့်ကျွန်တော်တို့ဒီအကြမ်းဖက်သမားဆင်းလာတာသိကြနေပြီကျွန်တော်တို့သိရဆင်းလာတာသိကြတယ်အဲ့တော့သူတို့ဘယ်နေရာမှာစုမှာလဲအဲစုတဲ့နေရာကိုကျွန်တော်တို့တကယ်ကင်းတောက်တွေနဲ့စုကင်းတောက်တွေတောက်ချောက်ထောင်းလိုက်ပြီးတော့စုတဲ့နေရာကိုကျွန်တော်တို့တကယ်ဒီလေရင်တွေနဲ့ကျွန်တော်တို့အပြုံလိုက်အပြုံလိုက်အပြုံလိုက်ပဲချရင်တော့ဒါကျွန်တော်မန္တလေးကိုရောက်လာစရာအကြောင်းမရှိဘူး
အဲ့လိုမှမဟုတ်ဘဲနဲ့ကျွန်တော်တို့ကဒါညိုနာရီကတ်မှာရှင်းမယ်ဆိုတော့ကျွန်တော်တို့မလွယ်ဘူးပေါ့ဗျာမလွယ်ဘူးဒါကြောင့်ကျွန်တော်တို့တကယ်ဒီပုံမှာတော့ကျွန်တော်တို့ဒီတက်မလို့လေပေါ့ဗျာတက်မလို့လေတော့ကျွန်တော်အများကြီးအားကိုးပါတယ်ဒါကြောင့်ဒီအကျန်းဘတ်သမားတွေကိုဒီဝင်ရနေထောက်ပြီးတော့အကျန်းဘတ်သမားရှိတော့အလုံးလိုက်အပြုံးလိုက်ပြုံးလိုက်ကျဲမှသာလေကျွန်တော်တို့အကျန်းဘတ်သမားတွေပူဆိုးပစက်ပေးပါပူဆိုးပစက်ကျွန်တော်တို့ဒီဘက်ကိုရှေ့ကိုတိုးမလာပါသူရဲ့စစ်သူရဲ့ဒီစစ်သွေးချသူနော်မပစ်သွေးဘလောက်ကြွလဲဆိုသူစကားထဲမှာမြင်ရတယ်နော်အဲ့ဒါဆိုရင်ဒီလိုလှုပ်လိုက်နေနော်မန်းလေးမြို့ရဲ့ဝင်မခံချင်ဘူးပြုံးလေးမြို့ရဲ့ဝင်မခံချင်ဘူးဆိုရင်ပြုံးလေးမြို့ရဲ့စစ်သားတွေမြို့ပြင်မှာထွက်ပြီးတော့တိုက်ကြတယ်နော်ချီတက်လာသူတို့ချီတက်လာလမ်းကြောင်းပြန်ပြီးလမ်းထွက်သွားမှာလမ်းထွက်သွားမှာကျွန်တော်ဒီညမှာတော့မပြတ်သားလို့မရအောင်ဒါဒီ PD တွေကဗမာတွေပဲသွားမလုံးနဲ့အဲ့ဗမာတွေပူဆိုးတယ်သွားမလုံးနဲ့ဗမာတွေပူဆိုးတယ်ကျွန်တော်ကဒီညမှာဗမာအချက်မှာတတ်တာပြလိုက်ပါရှစ်ကဲနော်အပမာတွေငါတို့တိုင်းသားတွေမလုံးနေတော့မလုံးနေတော့အဲဆုံးအရာလည်းမလို့ရှင်းပြကြည့်ရရှင်းစော်မရတော့ဘူးစော်မကို့မှာဗျာခင်ဗျာဒီမှာဒီမှာအဲပါဝါကြီးတခုလို့ရှိရတယ်တီတီလက်တက်ကြီးရှိနေတာဗျာကောင်းကောင်းအသုံးချလို့ရတယ်ကောင်းကောင်းချင်းလို့ရတယ်ကောင်းကောင်းရှင်းလို့ရကောင်းကောင်းဥနေလို့ရတယ်ဥနေလို့အဲ့တော့ကျွန်တော်တို့ကဒီအချမ်းပတ်သမားရှိတယ်ဘာလို့မှလဲလင်းတစ်စင်းတစ်စင်းတော့ပြည့်မနေနဲ့တော့လင်းလင်းငါးစီးတော့ပြည့်ဝုန်းဆိုတာကျဲတာပြလိုက်တော့အဲ့ဒီနေရာမှာပြည်သူမရှိတော့သူတို့ခြေတက်ရလမ်းကြောင်းပြည်သူမရှိတော့ဘူးသူတို့နားမှာပဲသူတို့တစ်ထောက်တော့နားမှာပဲနော်လောက်ထိနော်တော်တော်လေးအချိန်ကြီးစိုးတယ်နော်တက်တိရှိမြုပ်ပြေထွက်ပြီးတိုက်ကြလေပါလေနေပဲလှုပ်ပြီးတော့နော်လေမဲအကူနေနော်နားမှာပဲသိကြတယ်တေးသေးချာချာနားမှာအဲ့တော့ကျွန်တော်တို့ကတို့ဒီလားမကုံခင်မှာတို့အစီဝေးထိုင်ဖို့ရှိတယ်ဒီမန္တလေးကိုတို့ဘယ်လိုပုံစံနဲ့တိုက်မလဲတို့အစီဝေးထိုင်ဖို့ရှိတယ်ဒီလားမကုံပဲအဲ့တော့ဘာရီဆက်လုံးမလဲတို့တိနေဘာရီဆက်လုံးမလဲဒီလားမကုံခင်မှာတို့အစီဝေးထိုင်မယ်လို့ကျွန်တော်သိရတယ်အဲ့တော့အဲ့ဒီအချိန်ကြီးတော့ကျွန်တော်တို့သိရတယ်ဗျအဲ့တော့လက်ရှိဒီပြူးလေးမျိုးပြင်းလေးမျိုးကန်တွေကိုဆင်းလာကြပြီတို့ရဲ့ဥတရာလမ်းကြောင်းကိုကျွန်တော်နေပြီးတော့ဖြစ်မယ်မန္တလေးဖြစ်မယ်ရန်ကုန်ဖြစ်မယ်ပေါ့ဗျာတို့ရောဆင်းလာကြပြီဆင်းလာကြပြီဒါတော့ကျွန်တော်လူတွေရဲ့အဆွေမှုပေါ့အဲ့တော့အဓိကတော့ကျွန်တော်ကဲဒါတော့ကြော်ဆူရပြီလို့ဖြစ်ပါရနော်အဲ့တော့တို့သူ့ဘက်မှာလည်းတော်တော်လေးကိုပူပန်နေကြတဲ့နေသားရှိတယ်ဆိုတော့တွေ့ရပါဘူးနော်အဲ့တော့ခုနပြောသလိုပဲမြို့ပြမှာထွက်တက်လိုက်ရင်တော့ဒါပြည်သူလည်းမနာတော့မြို့လည်းမနာတော့ဘူးနော်အဲ့လိုလည်းမဟုတ်ဘူးတောင်းတဲ့နေသားလိုက်အောင်နေတာပေါ့နော်အဲ့တော့ဇော်ဘုံရကတော့ပြေးသွားပြီပေါ့နော်ကြော်ဆူးနဲ့ကြော်မြင်မြဲဘယ်တော့ပြေးမလဲမသိဘူးနော်ဒီနှစ်ယောက်ကတော့နေပြီးတော့တစ်ရက်နေဟောင်းတာဖြစ်မယ်နော်အဲ့တော့နေပြီးတော့တိုက်တဲ့နေ့ကျရင်တို့ပြေးပါလိမ့်မယ်နော်ဟုတ်ပြီကျွန်တော်တို့ဒီနောက်ထပ်ပေါ့နော်ဥစိန်သီးနဲ့ဥပောက်စီတို့ရဲ့ဗီဒီယိုဖိုင်တွေရပါတော့အတူလေးပေါ့နော်အတူလေးနောက်ဆုံးပိုင်းလေးကိုသဘောကျလို့ပေါ့နော်ကျွန်တော်တင်ဆက်ပေးချင်ပါတယ်နော်အဲ့တော့အရှိဟုတ်ကြည့်ချင်တယ်ဆိုရင်တော့ဥစိန်သီးတို့ရဲ့ channel မှာပဲသွားကြည့်ပါလို့ကျွန်တော်ဒီကနေညွှန်ပေးချင်ပါတယ်ဒီမှာကတော့ကျွန်တော်ကြိုက်တဲ့နောက်ဆုံးပိုင်းလေးအတူလေးကိုပြပေးချင်ပါတယ်နော်အတူသွားကြည့်လိုက်အောင်နော်အဲ့တော့ဘလို့ပဲတော်လိုင်းတက်တွေကိုလက်နဲ့တွေလှူလန်းလှူလန်းဒီချီချူးဖို့ကောင်းတာတော့ဒီကြောင့်စကိုင်းတိုင်းချောင်းဦးမြို့နေရာဒီမြို့မရဲစခန်းစခန်းမှုကတော့ဗျစကားပြောဆိုရင်းနေမှာတော်တော်ပြတ်သားတယ်နော်အဲ့လိုပဲဖြစ်ရမယ်လေအဲ့လိုပဲဖြစ်ရမယ်ဒီကြောင့်တက်ဖက်ကနေပြောင်းလာဘယ်လောက်ထိပြတ်သားလဲဆိုရင်ဒီကြောင့် PDF တွေကိုမင်းတို့မိုက်ရင်မြို့ကိုတက်ခဲ့ဟာတဲ့စိန်ခေါ်တာနော်ပြောင်းဟုတ်ရဲကနေရဲဖြစ်သွားရင်အဲ့လောက်ထိတက်တိမရှိဘူးနော်စစ်သားကနေရဲဖြစ်သွားတာတက်တိရှိတယ်နော်ရောအဲ့အဲ့လိုပဲနော်အဲ့တော့တဲ့စိန်ခေါ်လိုက်တဲ့အတွက်ဘာဖြစ်သွားလဲဆိုတော့ဒီကျွန်တော်စခန်းမှုအပါဝင်ပေါ့နော်ရဲတအူအပူဆောင်းကဒီပွဲချင်းပြီးတေဆုံးပြီးတော့ပေါ့နော်ဒီအတက်မပေးပဲကြံခဲ့တဲ့ရဲတယောက်ကတော့ဖနှက်ဖူးတက်တာပါလေပါသူစိန်ဒီပြောလိုက်ရင်ဘာလည်းမသိနော်တော်တော်လေးစခန်းမှုနဲ့နောက်ထပ်ရဲတယောက်နဲ့ကအပူဆောင်းပြီးတေသွားတယ်ဩအတက်မတေးပဲကြံခဲ့တဲ့ရဲတယောက်ကဖနှက်ဖူးတက်တာပါလေပါဖနှက်ဖူးတက်တာဆိုတော့ဘာလဲခြေထောက်ဘက်ပြတ်သွားတယ်ဟာဥပ္ပစီကပြောတယ်လေနော်တကယ်ဟုတ်ကဲ့ပြောသွားတယ်ပြောလို့ဘာဖနဲ့ဝတ်သက်တာဝါတာလေတယံဝဲနှခါစီးလို့ရပြီပါအဲဟိုဘက်ဒီပဲတဲကျိုးလေးပဲလဲလို့ရဟာအဲ့လိုဖြစ်သွားတယ်ပါခဏလေးများသွားပြီဟုတ်များသွားတာမဟုတ်လေပါဒါဒီလိုစိန်ခေါ်တော့ဒီလိုဖြစ်သွားတော့ဟာတော့စိန်မခေါ်နဲ့လို့ပြောစိန်ခေါ်ကိုယ့်ဘက်ကအင်အားကောင်းမှစိန်ခေါ်လို့မပဲစိန်ခေါ်စို့မဟုတ်ဘူးလေကွာစိန်ခေါ်တော့ကိုယ့်ဘက်ကအင်အားတွေရှိမယ်လက်နဲ့အင်အားရှိမယ်လူအင်အားရှိမယ်အဲ့တော့မှစိန်ခေါ်လို့ကိုယ့်ရဲစခန်းထဲကဝင်ပြစ်တာရဲစခန်းထဲကဝင်ပြစ်တာရဲစခန်းထဲကဝင်ပြစ်တာကျဲစကမ်းမှာဒုံညိုရဲဘာလုပ်လဲဂိတ်ပြောင်းနေမရှိဘူးလားဝင်လာတော့ပြေးတာဗောအာဒီကောင်နေရလဲကွာသူတို့ပထွေးလာတာကိုပြေးနေရတယ်ပြန်ပြစ်ပါလားငယ်ချောက်ပါဘူးလားငယ်ချောက်ငယ်ချောက်ဗောနော်ငယ်ချောက်ငယ်ချောက်ပြစ်သွားတယ်ဆိုတာ PDF ဆိုတာ ਨੇ ငယ်ချောက်ပြစ်သွားငယ်ချောက်တင်းဖြတ်မြန်ထွက်တယ်ထွက်သွားတယ်အဲ့လိုငယ်ချောက်ပြစ်သွားတယ်ဗောကွာသူ just ဆက်လုံးအာကြည့်တယ်ကွာဒီကောင်နေလူသားမဆန်ဘူးပုံမှန်လူသားဆန်တယ်လူသားဆန်တယ်သူတို့လူသားဆန်တယ်ဟဲ့လူသားမဆန်လို့သူတို့ကနေရေစကန်နေတိဝင်ပြစ်တာပုံပုံအဲ့ဒါမှပြောလူသားဆန်တယ်ဒီလိုပါဒီကျောင်းလာရှိုးမျိုးသိမ်းတိုက်ပွဲကဒီဖမ်းမိခဲ့တဲ့တက်မိသားစုတွေပေါ့နော်သိတယ်လေအဲ့ဒီမိသားစုတွေကိုဒီ MMDA အဖွဲ့အားဒီကျွန်တော်တို့ဘာမှမလုပ်ဖဲနဲ့အတုတ်လိုက်ပြန်ခွဲပြီးတော့အနေအကင်းချင်းနဲ့ပြန်ပို့ပေးတယ်ခုကဲကြည့်အဲ့ဒီမှန်လားအမှန်ပေါ့ဒါတော့လူသားဆန်တာလေးပါဟာတော့ပြီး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 အဲ့တော့ဆိုရင်ငါ living channel ကိုငါနေလို့ရမဟုတ်ဘူး MND ကနေပြီးတော့ဖန်ွားတယ်နှိမ့်ဆက်တယ်လူနာတွေပါပါွားတယ်ရက်ဆက်တယ်တက်ပြစ်တော့မယ်ထောင်ချတယ်ဆိုပြီးငါတရင်နေငါအဲ့လိုရေးခိုင်းတာလားမရတော့ဘူးဘာအဲ့လိုလန်ကျုပ်တွေလုံးလုံးမရတော့ဟိုမှာအကောင့်လန်ကျုပ်တွေလုံးလုံးမရတော့เนาะခေတ်ကပြောင်းသွားပြီเนาะ
ပြန်မလို့မဟုတ်ဘူးငါအိမ်လေးငါဖဲပြန်ရမှာလေအိမ်နဲ့အများကြီးပဲလေဗျာဩမြို့မှာပြောမလို့กว่าမင်းပြောရင်ကောင်းတော့ပြောရင်ကောင်းပြောပါပြောပါပြောပါဟိုအတွင်းတရင်กว่าအတွင်းဟုတ်ဘလို့အတွင်းတရင်ဘယ်သူမှတော့ပြောနေမပြောပါမပြောပါအတွင်းတရင်ဆိုတာတဲ့ရင်းနေရခံစားချက်ဩရင်းနေရခံစားချက်လေးပြောကြည့်ဟုတ်အခုဒီနေ့ကစင်ကူးမြို့မှာဟုတ်နော်ပီဒီအက်ဒီဟုတ်တည်တယ်တိုက်ပွဲတိုက်ပြီးတော့ပြန်လာတဲ့အချိန်မှာပြည်သူပြည်သားတွေကတောင်းတဖြားဖြားနဲ့ပန်းကုန်းတွေစွတ်ကြတယ်တပီပန်းတွေပေးကြတယ်တွေ့တယ်လေအေးအဲ့ဒါကိုလေဗီဒီယိုဖိုင်တွေတပ်ပုံတွေနဲ့ဒိုင်းမောကတက်လာတော့တက်ချုပ်ကြီးကမြင်သွားတာကွာအဲ့ဒါသူပေါက်ကွေးကြီးကောမပေါက်ကွေးဘူးခါတော်တော်အံ့ဩနဲ့မပေါက်ကွေးဘူးဘယ်လိုဖြစ်သွားသူမြင်တာညူစိတ်စိတ်မကောင်းဖြစ်သွားနော်ညူပြီးတော့စိတ်မကောင်းဖြစ်သွားတာကွာငါကွာတဲ့ရှေ့တန်းပြန်လာတဲ့ငါရဲဘော်တွေတပည့်သားမီးတွေမဘလို့ကြိုရင်ကောင်းမလဲတဲ့ surprise အနေနဲ့ပေါ့ကွာဘလို့ကြိုရင်ကောင်းမလဲတဲ့ငေါ့စီစီပေးပါကွာတပြေပန်းနဲ့အဆင်မပြေဘူးပါဟုတ်ပြီသူတို့လုပ်ပြီးသားကြီးပဲမင်းငေါ့တခုတော့အကြံဉာဏ်ပေးကွာစူစူပေးကွာရှင်းတဲ့ပြန်လာမယ့်ဒီစစ်သားတွေကိုကြိုးစုံမယ်ဆိုတော့ကျွန်တော်ကအစီအစဉ်တစ်ခုရှိတယ်ပါကဲဟုတ်ပြီမင်းအစီအစဉ်ကောင်းရင်ပြောလို့ပြောလို့သိတယ်ဟုတ်ဟုတ်ပြီဒီအစီအစဉ်ကိုဗာအကောင့်ထဲဖုံးမယ်ဆိုရင်တက်ချုပ်လဲစိတ်ချမ်းသာသွားမယ်ဟုတ်ပြီဘာလို့လဲလုပ်ပေးရကြိုးငတ်သွားမယ်ညင်လာရမယ်ညင်လာရသွားမယ်ဟုတ်ပြီဟုတ်ပြီဟုတ်ပြီဒီပြည်သူတွေကြိုတဲ့ပုံစံနဲ့မတူဘူးပါဟုတ်ပြီဒီ period တွေကိုပြည်သူတွေကတောင်းတောင်းဖြားဖြားနဲ့အောင်တပီနဲ့ကြိုတယ်ကြိုတယ်ဒါမဲ့သူတို့ထူကြသွားအောင် surprise ဖြစ်သွားအောင် surprise ဖြစ်သွားအောင်စစ်သားတွေရဲ့အိမ်အပြန်လန်းကိုအိမ်အပြန်လန်းကိုကျွန်တော်အမျှဝေပြီးကြိုလိုက်မကောင်းဘူးလားကြီးဒီလေးကန်ပြီးတော့တဝဲဝဲဆိုဟေးကဲဒါတော့ဥစိန်ဒီနဲ့ဥပေါ့စီရဲ့ video file အတိုးလေးဖြစ်ပါရဲ့နော်အဲ့တော့သူတို့ရဲ့ video အရှိန်ကြည့်ချင်နေဆိုရင်တော့ဥစိန်ဒီရဲ့ channel မှာတွားကြည့်ဖို့ဒီကနေ့မြစ်တိုင်ရဲ့ခံပါတယ်ဟုတ်ကဲ့ဒါတော့ဒီညအတွက်ပါနော်ဒီရှေ့ရှေ့လာ2024ညပိုင်းသတင်းနောက်ဆုံးရသတင်းတွေတင်ဆက်ပေးခဲ့တာဖြစ်ပါရနော်အစားဆုံးကြည့်ပေးတဲ့သူရောက်စတိုင်ကိုထူးပဲကျေးဇူးတင်ပါတယ်ခင်ဗျာအားလုံးပဲစိတ်ချမ်းသာခြင်းကိုယ်ကြီးကျန်းမာခြင်းနဲ့ပြည့်စုံပြီးတော့စစ်ကပ်ပေးခြင်းနဲ့ကင်းလို့ကြပါစေလို့ဆုတောင်းပေးလိုက်ပါတယ်ခင်ဗျာ